မြန်မာနိုင်ငံဟာလက်ရှိချိန်ထိ8000အရှာမှာအွန်လိုင်းရာဇဝတ်လုပ်ငန်းတွေအဓိကအခြေတရာနေရာဖြစ်နေစေပဲလို့အမေရိကန်ပြည်ထောင်စုညီညွတ်ရေး Institute ကကျင်းပတဲ့ဆွေးနွေးပွဲမှာပြောပါတယ်။မြန်မာပြည်ကရာဇဝတ်လုပ်ငန်းတွေကြောင့်အမေရိကန်နိုင်ငံသားတွေတန်းတဲ့ချီငွေကြေးတွေဆုံးရှုံးနေရလို့အမေရိကန်ပြည်ထောင်စုအဆင့်အနေနဲ့ရေးယူဆောင်ရွက်မှုတွေလိုနေတယ်လို့လည်းထောက်ပြကြပါတယ်။ USIP အဖွဲ့ကမြန်မာနိုင်ငံဆိုင်ရာညွှန်ကြားမှု Jason Tower ကတော့ဒီအခြေအနေဟာအမေရိကန်ပြည်ထောင်စုရဲ့လုံခြုံရေးကိုချိမ့်ချောက်နေတယ်လို့ဆွေးနွေးပွဲပြီးမှာ VOA ကိုသီးသန့်ပြောပါတယ် I mean 3.5 billion US dollars is reported မနေ့ကအမေရိကန်ဒေါ်လာ 3.5 billion ဆုံးရှုံးကြောင်းတန်ကြားမှုတွေရှိပါတယ်ဒါကတန်ကြားမှုရှိတဲ့ပမာဏသက်သက်ပါလိမ့်လည်ခံရတဲ့သားကောင်အများစုကသတင်းပို့တန်ကြားတာမျိုးမရှိပါဘူးဆိုတော့အမေရိကန်မှာဒေါ်လာ billion နဲ့ချီဆုံးရှုံးနေတာပါနိုင်ငံအနှံ့ကလူတွေထိခိုက်နေတာပါဒါကအမေရိကန်ပြည်ထောင်စုအတွက်အလွန်အလွန်ကိုဆိုးရွားတဲ့လူညုံရေးဆိုင်ရာချိန်ချောက်မှုလို့ကျွန်တော်ထင်ပါတယ် USIP ရဲ့လေလာမှုတွေအရအွန်လိုင်းလိမ်လည်တဲ့လုပ်ငန်းတွေဟာမြောက်အမေရိကတိုက်နဲ့တောင်အမေရိကတိုက်ကဘရာဇီးလ်နိုင်ငံအထိပြန့်နှံ့နေပြီးအမေရိကန်နဲ့ကနေဒါနိုင်ငံသားတွေဟာ2023ခုနှစ်ထဲမှာခမန်းကြီးဒေါ်လာ 3.5 ဘီလီယံနဲ့ဒေါ်လာတန်း350အသီးသီးဆုံးရှုံးခဲ့ကြပါတယ် REACT REAT လို့အတူကောက်ခေါ်တဲ့အမေရိကန်ပြည်ထောင်စုကလုပ်ငန်းအဖွဲ့အစည်းတွေစုပေါင်းထားတဲ့အစစ်မြေနည်းပညာသုံးရာဇဝတ်မှုတွေကိုတိုက်ဖြတ်တဲ့အဖွဲ့ရဲ့တရားစွဲရှိနေလည်းဖြစ်ကယ်လီဖိုးနီးယားပြည်နယ်စန်တာကလာရာကဒုတိယခရိုင်ရှိနေလည်းဖြစ်တဲ့အဲရင်ဝက်စ်ကတော့မြန်မာနိုင်ငံကလိမ်လည်တဲ့လုပ်ငန်းတွေကြောင့်အမေရိကန်နိုင်ငံသားတွေပုံစံမျိုးစုံနဲ့ဆုံးရှုံးနေရတယ်လို့ VOA ကိုဖြေပါတယ် A tremendous amount of victims in the American ပြည်ထောင်စုကသားကောင်တွေဟာမြန်မာနိုင်ငံနယ်နိမိတ်ထဲမှာအခြေစိုက်တဲ့လိမ်လည်လှည့်ပြားတဲ့လုပ်ငန်းတွေရဲ့ထောင်ချောက်တွေထဲကျဆင်းနေရတာပါအမေရိကန်မှာတွေ့မြင်နေရတာကဘာမှမကြံတော့လောက်အောင်ဆုံးရှုံးသွားကြတဲ့သူတွေပါအငိမ်းစားယူချိန်မှာတုံးဖို့ဆုထားတဲ့ငွေတွေခလေးတွေတက်ကတူတက်ဖို့ဆုဆောင်ထားတဲ့ငွေတွေအားလုံးလှည့်စားခံရပြီးတော့အကုန်ဆုံးရှုံးကုန်တာပါ2023ခုနှစ်ဒီဇင်ဘာလမှာလိမ်လည်မှုလုပ်ငန်းကရတဲ့ဒေါ်လာတန်း80ကျော်ကိုငွေကြေးခဝါချမှုဆွဆွဲချက်နဲ့လူ၄ယောက်ကိုအမေရိကန်တရားရေးဌာနကဆွဲချက်တင်ခဲ့လို့အွန်လိုင်းရာဇဝတ်ဂိုင်းတွေဟာအမေရိကန်မျိုးပေါ်မှာလက်ပတ်နေကြောင်းထင်ရှားလာပါတယ်အမေရိကန်လူထုဟာဒီလိမ်လည်လှည့်ပြားတဲ့လုပ်ငန်းတွေရဲ့အဓိကပြစ်မှတ်ဖြစ်လာနေပြီးတရုတ်ရာဇဝတ်ဂိုင်းတွေနဲ့ဆက်ဆက်နေတဲ့ Fentanyl ဓာတ်ရုပ်မူရစ်စေဝါလုပ်ငန်းတွေလိုပဲ American အတွက်ထိတ်တန့်အန္တရာယ်ဖြစ်လာနိုင်တယ်လို့ USIP ကသုံးသပ်ပါတယ်။ Cyber ရာဇဝတ်မှုအရေးကျွမ်းကျင်သူဥပဒေပညာရှင် Aaron West ကတော့ American နယ်မြေအတွင်းကရာဇဝတ်မှုတွေပေါ်အရေးယူတုံ့ပြန်မှုတွေကအားနည်းနေသေးတယ်လို့ထောက်ပြပါတယ်။ Local agencies and some federal အလိမ်ခံရတဲ့သားကောင်တွေကိုကူညီပေးနေတဲ့ဒေသအခြေစိုက် Federal Agency တချို့ရှိပါတယ်။ဒါပေမဲ့ဒီရာဇဝတ်မှုတွေရပ်တန့်နိုင်မဲ့ပြည်ထောင်စုအဆင့်မဟာဗျူဟာတရက်ချမှတ်နိုင်ဖို့ကတော့အလွန်အားနည်းနေပါသေးတယ်။ဒီပြိုင်ထဲမှာပဲအဲ့ဒီလိုကမ္ဘာတစ်ဖက်ချမ်းထိတက်ရောက်နေတဲ့မြန်မာနိုင်ငံတွေကအွန်လိုင်းရာဇဝတ်လုပ်ငန်းတွေနှိမ့်နှင်းရေးကလည်းအနာသိစစ်ကောင်စီရဲ့လက်အောက်ခံအဖွဲ့တွေနဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တို့ရဲ့အကျိုးစီးပွားပတ်သက်မှုတွေနဲ့အတူအကန့်အသတ်တွေရှိနေတယ်လို့ USIP ဆွေးနွေးပွဲမှာသုံးသပ်ကြပါတယ်။စစ်ကောင်စီဘက်ကတော့ Cyber ရာဇဝတ်လုပ်ငန်းနှိမ့်နှင်းရေးမှာတရုတ်ပါဝင်ဒေသတွင်းနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်နေကြောင်းမကြာခဏသတင်းထုတ်ပြန်လေရှိပါတယ်။မြောက်ပိုင်းညီနောင်တိုင်းသားမဟာမိတ်သုံးဘွဲ့ကရှမ်းမြောက်နဲ့အထူးသဖြင့်ကိုးကန့်ဒေသမှာမနစ်အော်တိုဝါလတုန်းကစတင်ခဲ့တဲ့2029စစ်စင်ရေးမှာစစ်ကောင်စီဘက်ကစီးရေးရဆုံးရှုံးမှုတွေရင်ဆိုင်ရပြီးမှာတရုတ်နိုင်ငံရဲ့ဖိအားကြောင့်အွန်လိုင်းလိမ်လည်တဲ့လုပ်ငန်းတွေမှာအဓိကပါဝင်ပတ်သက်နေသူတချို့ကိုဖမ်းဆီးအရေးယူတာတရုတ်နိုင်ငံဘက်ကလွှဲပြောင်းပေးတာတွေဖြစ်ခဲ့ပါတယ်။ဒါပေမဲ့မြန်မာဟာအရှိတောင်အရှာမှာထိတ်တန့်လိမ်လည်တဲ့ရာဇဝတ်လုပ်ငန်းတွေအခြေဆက်ရာဖြစ်နေစေပဲလို့စိုက်ဘာရာဇဝတ်မှုလုပ်ငန်းတွေအကြောင်းအနီးကပ်စောင့်ကြည့်လေ့လာနေတဲ့ Jason Tower ကထောက်ပြပါတယ်။ဒိန်လေတဲ့လုပ်ငန်းတွေကမြန်မာနိုင်ငံမြောက်ပိုင်းဝါနဲ့မိုင်းလားဒေသတွေမှာရှိနေသေးတာအသေးစားပါပဲ။တခြားနေရာတွေမှာလည်းဒီလုပ်ငန်းတွေတိုးလာနေတဲ့အထောက်အထားတွေတွေ့ရပါတယ်။ဥပမာမူဆယ်ရန်ကုန်မန္တလေးအစရှိသဖြင့်ပါမြန်မာဟာထိပ်တန်းသုံးနိုင်ငံတည်းမှာရှိနေသေးတာကလည်းသိကြပါတယ်။ထိုင်းမြန်မာနယ်စပ်မှာဆိုရင်ကြဲကြဲပြန့်ပြန့်ကိုရှိနေသေးပါတယ်ထိုင်းအာဏာပိုင်တွေကထိုင်းမြန်မာနယ်စပ်တောင်ရင်းမြစ်တစ်လျှောက်မှာရာဇဝတ်ဂိုင်းတွေကိုနှိမ်နှင်းနိုင်ဖို့ကြိုးပမ်းနေပေမဲ့လိမ်လည်တဲ့လုပ်ငန်းတွေကအဲ့ဒီမှာခြေကုပ်ယူနိုင်နေစေပဲဖြစ်လို့ဒါဟာစိုးရိမ်စရာအခြေအနေဖြစ်တယ်လို့ Jason Tower က VOA ကိုပြောပါတယ်မြန်မာနိုင်ငံမှာဆိုရင်စစ်တပ်နဲ့ဆက်နွယ်နေတဲ့ဒေသခံပြည်သူစစ်တွေနဲ့တခါတလေမှာစစ်တပ်ကိုယ်တိုင်ကပါဝင်ပတ်သက်မှုနဲ့တူဒီရာဇဝတ်ကွန်ရက်တွေဟာပေါ်ပေါ်ထင်ထင်လုတ်ကန်ခွင့်ရနေတယ်လို့လည်းသူကထောက်ပြပါတယ်ဒါပြင် USIP ရဲ့လေလာမှုရလိမ်လည်လှည့်ပြတဲ့လုပ်ငန်းတွေရဲ့အမျက်စွန်းတွေတဲကတချို့ဟာအကျိုးစီးပွားခြင်းဆက်ရှက်နေတဲ့မြန်မာအနာသိစစ်တပ်နဲ့သူတို့ရဲ့မဟာမိတ်လက်နက်ကိုင်အဖွဲ့တွေနဲ့ကမ္ဘောဒီးယားနဲ့လာအိုနိုင်ငံတွေကဩဇာအာဏာကြီးတဲ့အုပ်စိုးသူလူဒန်းစားစီရောက်သွားတယ်လို့လဲဆိုပါတယ်။က
ကမ္ဘောဒီးယားမှာဆိုရင်စိုက်ဘာလိမ်လည်တဲ့လုပ်ငန်းတွေကခန့်မှန်းခြေနှစ်စဉ်ဒေါ်လာ 12.5 ဘီလီယံကျော်အကျိုးမြတ်ရနေပြီးဒါဟာကမ္ဘောဒီးယားတိုင်းနိုင်ငံလုံးရဲ့စုစုပေါင်းပြည်တွင်းထုတ်လုပ်မှု GDP တန်ဖိုးရဲ့ထက်ဝက်နဲ့ညီမျှတဲ့ကြီးမားတဲ့ပမာဏဖြစ်ပါတယ်မြန်မာပါဝင်မဲခေါင်ဒေသနိုင်ငံတွေအလုံးကိုခြုံကြည့်ရင်ရာဇဝတ်ဂိုင်းတွေကနေနှစ်စဉ်ဒေါ်လာ 43.8 ဘီလီယံကျော်လိမ်လည်ခိုးယူနေပြီးဒါဟာမြန်မာ Laos ကမ္ဘောဒီးယားနိုင်ငံတွေရဲ့တရားဝင် GDP ရဲ့40ရာခိုင်နှုန်းနှိပါးနဲ့ညီမျှနေပါတယ်ခက်တဲ့ဤပညာနဲ့လူမှုမီဒီယာဆက်သွယ်ရေးစနစ်တွေရဲ့အကူအညီနဲ့အတူဒီတရားဝင်လုပ်ငန်းတွေရဲ့တက်ရောက်မှုဟာကမ္ဘာအနှံ့ဖြတ်ကျက်နေုံသာမကပဲကမ္ဘာငွေကြေးဗဏ္ဍာရေးစနစ်တည်ငြိမ်ရေးနဲ့လုံခြုံရေးအတွက်ဓာတ်ရိုက်ချင်းချောက်လာနေတယ်လို့ USIB ဆွေးနွေးပွဲမှာသုံးသပ်ကြပါတယ်ဒါကြောင့် American အစိုးရရဲ့အရေးယူဆောင်ရွက်မှုတွေတွေ့မြင်လာရတော့မယ်လို့ Jason Tower က VOE ကိုပြောပါတယ်ဒီဘက်မှာရှိတဲ့ကျွန်တော်တို့ရဲ့တန်ယုံတွေကဒီစစ်ပွဲဆင်နွှဲလာတာကိုတွေ့ရတော့မှာပါအမေရိကန်ကကမ္ဘာတစ်ဝှမ်းမှာဥဆောင်မှုခန်းကန်တာကနေရယူပြီးဒီပြဿနာတွေကိုဖြေရှင်းဖို့ကြိုးစားလာတာတွေကိုတွေ့မြင်ရပါတော့မယ်ဒါပေမဲ့ဒါဟာရေရှည်ဆွနေရမဲ့တိုက်ပွဲဖြစ်တယ်လို့ Aaron West ကတော့ရှုမြင်ပါတယ်ဒီရာဇဝတ်မှုတွေကလွယ်လွယ်နဲ့ရပ်တန့်သွားတော့မှာတော့မဟုတ်ပါဘူးရန်သူကအခြေခိုင်နေပြီးတော့အလွန်ခက်မိနေပါတယ်ငွေကြေးအင်အားလည်းတောင့်တင်းခိုင်ပါပြီကောင်းကောင်းလေပတ်နေတာပါတစ်ဖက်မှာလည်းတရုတ်အစိုးရဟာသူ့နိုင်ငံသားတွေရဲ့ပိုင်ဆိုင်မှုတွေကိုအကြီးအကျယ်ထိခိုက်လာတဲ့နောက်ပိုင်းမှာမနစ်ကစပြီးတရုတ်ရာဇဝတ်ခိုင်းသားတွေအထူးကပါဝင်ပတ်သက်နေတဲ့စိုက်ဘာလိမ်လည်တဲ့လုပ်ငန်းတွေကိုမြန်မာနိုင်ငံပါဝင်8000တဝန်းမှာသက်ဆိုင်သူအလုံးကိုဖိအားပေးနှိမ်နှင်းနေပေမဲ့မအောင်မမြင်ဖြစ်နေစေဖြစ်လို့ဒီလိမ်လည်တဲ့ကွန်ရက်လုပ်ငန်းတွေကိုအပီးတိုင်ဖျက်သိမ်းနိုင်မှုကနိုင်ငံစုံပူးပေါင်းပါဝင်တဲ့နိုင်ငံတကာတုံ့ပြန်မှုလုပ်ငန်းအဖွဲ့ဖွဲ့စည်းပြီးအရေးယူဖို့လိုအပ်နေကြောင်း USIP ပွဲမှာဆွေးနွေးခဲ့ကြပါတယ်များ